妈，你不要要来，请妈，一年一年来，你妈我们创业，然后你妈一年要来三百得得到，所以你妈我们你三百年请哦，你请嘛，你妈我们有哪里要把十个蜡标，十个蜡标的时候，我们有看每年你见到十个蜡标，你妈好。ဒီတိုင်းပဲ hi hello လုပ်စတာညီမလည်းမနိုင်ပြအဲ့လိုမျိုးစကားပြောတာတွေတိတ်ပြန်ပြောနေလို့ရှိတယ်။ဒါပေမဲ့ तू ကနောက်မရမလို့တွေပါပြောလာတယ်ဆိုတော့အပြာကားတွေပေါ့အပြာကားတွေက scene တွေ screenshot ရိုက်ပြီးတော့ပို့လာတယ်။နောက်သူ့ရဲ့ပစ္စည်းတွေကပို့လာတယ်။အဲ့ချိန်မှာညီမကဘာကြောင့်မသိတယ်ဆိုတော့သူ့ရဲ့ message တွေက ignore တာဆိုတော့စာလဲဝင်ကြည့်တယ်မရှိဘူး။ဒါပေမဲ့ညီမဝင်ကြည့်ရဲ့အချိန်မှာနောက်ဆုံးသူပို့ထားတဲ့စာပါတယ်ဆိုတော့ငါနေကောင်ဟဲ့လို့ရတယ်။နေမျက်နှာပါတဲ့ပုံလေးနောက်ပြီးတော့အဲ့လိုအပြာကားရိုက်နေတဲ့အချိန်ဒီလိုဖျက်ရည်ရှိအောင်ချောင်းရိုက်တာ။အဲ့တော့ညီမအပြုပြီးတော့အဲ့ဘယ်သူများမှလည်းအတူတူနေထားခြင်းလည်းမရှိဘူး။ဒါပေမဲ့အဲ့လိုချောင်းရိုက်ထားတဲ့ဗီဒီယိုတွေထဲမှာနင်းနံပါတ်သုံးပြီးတော့မပို့လို့ရတယ်။ Telegram တွေက group တွေမှာပို့လို့ရတယ်နော်။ဒါကနင်းဒီစာသင်တဲ့လောကမှာလည်းနာပို့လို့မရအောင်။အကောင့်ပေါ်ထောက်မရအောင်။စာသင်ရှက်ခွဲအောင်လုပ်ရဲရှက်ခွဲမယ်ရှက်ခွဲအောင်လုပ်ရဲညီမကပြောတာညီမတအားအံ့ဩရဲ။အဲ့တော့အမှန်တော့တော်တော်လေးကြောက်သွားတာလေက။ခါမှလည်းမကြုံဘူး။ငါတော့ခွာပြီးငါတော့စာဆက်တယ်လို့လည်းမရတော့ဘူး။ဘုရားရဲ့ရောက်ပါတယ်ညီမအကြီးအကျယ်စိတ်ဆင်းရဲရတာကလည်းအဲ့မှာ screenshot တွေညီမခုသိမ်းထားသေးတယ်ညီမအဲစိတ်ထဲမှာတော်လေးမိုးကြိုက်ခဲ့ပါလိုက်အနောက်ဆုံးကြောက်လို့လုပ်လဲဆိုညီမအတီးကိုပေါ့နော်ဒီအတီးကိုကရှိနေတယ်အဲ့ဒီအတီးကိုတိုင်းနေတယ်ညီမဘယ်လိုလုပ်ရမလဲဆိုတော့ तू ကဆက်ရညီမဟိုဘီဝင်းထဲမှာရောက်နေရတာဗါလေသူမသိရအောင်မသိရခါကြောက်ဒါကတရားဆွဲလို့ရတယ်ညီမလေးပါရတယ်ပြောဒါဆိုညီမအပြင်မှာရှောင်နေတဲ့သူဆိုလို့ရှိရင်ရောရမှာဆိုတော့ညီမတို့ပြီမှာဒီလိုမျိုးအဝေးရောက်နေတဲ့ကောင်ကဘာဥပဒေကမှမရှိဘူး။အချို့ကညီမရှောက်ပြပါတာပါလဲဆိုတော့ဩငါတို့ကအကုန်လုံးစွန့်ပြီးတော့ပြီးလာတယ်။ငါတို့ကြောက်ရတယ်။တကယ်တကယ်လည်းကြောက်ငါတို့ကဘာကဝဲမှမရှိပါလား။ဒါဘယ်လိုဖြစ်ရှင်းခဲ့လဲဆိုတော့ညီမလုံးဝကြောက်တဲ့ပုံစံမရဘူး။ပြီးတော့အိစာရယ်ညီမ reply ပြန်တယ်မရှိဘူး။ဒီတိုင်းပဲထားတာရယ်။ပြီးတော့ညီမစောင့်ကြည့်ရပါစာရေးထပ်ပို့လာတယ်။ဒါကသူလည်းလုံးဝညင်သွားတယ်။ညီမတို့အဖက်လုံးဝမလုပ်ဘူးလို့အဲ့ချိန်နှဲ့ရတော့နေတဲ့ကောင်ကညီမ block လိုက်တယ်။ပြဘောပြရချင်ပါလေညီမအမှန်တကယ်အဲ့အတွေ့အကြုံရဲ့6တန်တော့ငါတော့အဲ့လိုခုပြေပုံနဲ့အတော့စာဆက်နေရပါဘူး။ငါအသက်ဆက်မှုရရပါဘူး။နောက်တစ်ချက်ကပါလို့ဆိုတော့ဥပဒေကပြောချင်။ငါငါဟွာရသွားပြီ။ဩဒီမှာလည်းငါတော့ပြေးလိုက်။အဲ့ချိန်မှာတော့ညီမအရန်ကြောက်တယ်အဲ့ကြောက်တဲ့စိတ်ကိုခုပြန်တွေးလို့ရှင်တော့အသားတွေကဆက်ဆက်တုံးတယ်အဲ့လောက်ကြီးတုံးလောက်တာအော်ညီမအခုလိုမျိုးညီမတို့ကြုံတဲ့မိန်းကလေးတွေညီမကိုပြန်ပြောပြမှာဆိုရင်ညီမနားလည်ပြီးပြရတယ်အဲ့ဒါမျိုးကဖြစ်တဲ့သူခံရတဲ့သူမှနားလည်တဲ့ခံစားချက်နိုင်ငံရေးရင်လည်းကျွန်တော်ဒီဘက်ကိုရှောင်ပြေးလာခဲ့ပေါ့နော်ပြင်းတော့မှကျွန်တော်ဒီဘက်ကိုရောက်တော့ကျွန်တော်မှာဘာမှဘေးကြီးတော့ဘာမှမရှိဘူးပြည်လည်းမသိဘူးဒီဘက်ကိုကြောက်လာတဲ့ချိန်မှာတရားမဝင်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ဘာမှတည့်ရလူလည်းမရှိတဲ့အတွက်ကြောင့်ကျွန်တော်စီမျိုးတွေကိုကျွန်တော်အကူအညီတောင်းပြီးတော့သူ့အိမ်မှာခဏဖို့ခဲ့ရတယ်ပေါ့နော်အဲ့ဒီခိုးရချိန်မှာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်စီမျိုးတွေကတန်းရလို့တခုထဲမှာအကုန်လုံးစုပြောင်းပြီးတော့အခန်းမရှိပါဘူးရှိတယ်လားစုပြောင်းပြီးတော့အတူတူပေါ့နော်နေခဲ့ရတယ်အဲ့လိုနေခဲ့တဲ့ပုံမှာကျွန်တော်အဲ့ဒီအိမ်မှာနေနေနေပေါ့နော်ကျွန်တော်ဆွေမျိုးတွေတစ်ခါတည်းကျွန်တော်ရဲ့တော်ဦးမျိုးမရှိတဲ့အချိန်တွေမှာမျိုးမျိုးမရှိတဲ့အချိန်မှာကျွန်တော်ရဲ့ဆွေမျိုးရဲ့အရင်းကြီးဆုံးလူနဲ့ပတ်သက်တဲ့လူပေါ့နော်ကျွန်တော်ဆွေမျိုးနဲ့ပတ်သက်တဲ့လူကကျွန်တော်ဒီလုံမိုင်းဆိုင်ကအနောက်ရှက်တည်းရပေါ့နော်ဘယ်လိုပြောလဲဆိုလို့ရှိရင်ဒီလေအာသာဖြေဇလန်းတွေကိုအတန်ဖတ်ပြီးတော့ကြည်ရတော့ဟုတ်ပြီကျွန်တော်ရှိမှာလင်းအာသာဖြေပြရတော့နောက်ရေချိုးပေါင်းရခိုင်မှာတကယ်လဲချွတ်ပြီးတော့ဝင်သွားတာတော့ကျွန်တော်တော်တော်ရှိတဲ့ချိန်မှာကိုသူကကျွန်တော်ကိုတိတိတတ်တာမပြတ်မတာလုပ်ပြတာဒီเนาะအဲ့လိုမျိုးဆော်ကားခံเนาะအဲ့လိုမျိုးဆော်ကားခံအနေထားတစ်ခုမှာကျွန်တော်ဆင်းရဲကိုကျွန်တော်ရှင်ဖွင့်ရှင်ဖွင့်တာကျွန်တော်ဒီလိုမျိုးလောက်တာကိုခံရတယ်အဲ့တော့ကြောင့်ကျွန်တော်ပေါ့เนาะကျွန်တော်ဘယ်လိုလုပ်ရမလဲအဲ့လိုမျိုးမေးရကျွန်တော်ကျွန်တော်ဆင်းရဲတာကျွန်တော်ဒီကိစ္စကိုသူ့မှာမပြောဘူးတားမြစ်ပါတယ်ဘာလို့ကျွန်တော်ဒီကိစ္စကိုပြောလို့ရှိရင်ဒီလိုကကမ္ဘာပိုင်းမိမတယောက်ရှိတဲ့အတွက်ကြောင့်သူ့ရဲ့အိမ်ဆောင်ကြီးကကျွန်တော်ပြောလိုက်ရင်ပျက်စီးသွားမယ်ဆိုတော့သူ့ဆောင်ကြီးကကျွန်တော်ကောင်းမြတ်တယ်ပေါ့နော်အဲ့လိုမျိုးမတိချေချင်ဘူးဒီလဲတစ်သက်တည်းမိသားဆိုရင်အဲ့လိုမျိုးဖြစ်ကျွန်တော်ပေါ့နော်သူ့ဆောင်ကမရချင်ကျွန်တော်ရဲ့စီမျိုးရတယ်အဲ့မှာကျွန်တော်ဘယ်လိုမှမ
ကျွန်တော်တို့ဘာမှအကောင်ကလည်းမရှိကျွန်တော်တို့ဖိမလည်းမရှိတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီအရာနေကျွန်တော်ဖြစ်သွားလာနေရပါသားကြီးကမြန်မာမျိုးသားဖြစ်တယ်ပြီးတော့ကိုယ်ရရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကလည်းဖြစ်နေဆိုတော့ခါကျတော့ကိုယ်မှာအာကိုရတဲ့လူမျိုးပေါ့နော်အပူတယောက်မောင်တယောက်ရှိတဲ့လူမျိုးခံစားရပြီးအားတက်တာပေါ့အဲ့တော့ကိုယ်ကိုယ်တိုင်းကလည်းအပူလိုမောင်လိုဆက်ဆံနေခင်ခင်မင်မင်ပေါ်ယူပြောတယ်ဆိုရင်နေရယ်ဒါပေမဲ့နောက်ဝိုင်းကျတော့ဘာဖြစ်လာလဲဆိုတော့အဲ့ဒီမျိုးသားကကျွန်တော်ကိုလာပြီးစကားပြောတဲ့အခါတိုင်းမှာအမအိမ်အောင်ပြုတ်သေးဘူးလားအမသိရရအိမ်အောင်ပြုတ်တင့်နေပြီအိမ်အောင်ပြုတ်လိုက်တော့ဆိုရယ်စကားမျိုးတွေပြောပြောလာပေါ့စကားတွေကအနောက်တော်မျိုးလို့တလို့ရည်တလို့လို့စော်ကားတလို့လို့ထင်သေးတလို့လို့စကားမျိုးတွေအမြဲပြောလာဟောအဲ့ဆက်ဆိုတာကကြတော့ပုံပုံကြီးဆိုးလာဟုတ်လားညတနိုင်လောက်ကြာရင်အိမ်ကားလာဖောက်လိုက်လေဆိုရယ်စကားမျိုးတွေကအဲ့နေပြောလာဆိုတော့ဒီလိုအကြောင်းအရာမျိုးတွေကြီးတယ်အတင့်ရဲလာတယ်ခင်ဗျကျွန်မလည်းနေရတာမလုံခြုံတော့မလုံခြုံလို့ခံစားလာရဘူးဆိုတော့ကျွန်မကပတ်ဝန်းကျင်အတိုင်းမှာကျွန်မရဲ့မိတ်ဆွေကိုနှမ်းလို့ခုန်ပြတာဘူးကျွန်မလည်းကျွန်မကိုယ်ကြီးပေးနိုင်ခင်ဗျတို့ကိုယ်ကြီးလည်းပေးနိုင်ကျွန်မတို့လုံခြုံမှုလည်းမပေးနိုင်ကြဘူးအဲ့ကျွန်မအမြင်စိတ်စိတ်ရင်းမှုတွေလည်းဖြတ်တန်းနေရပုံပုံမလုံးချုံမှုလို့အများခံစားနေရတယ်။အဲ့ဒီခါတစ်ခါဆိုရင်အိမ်ကားလာခေါက်တဲ့တန်းမျိုးကြီးကကြားရ။ဆုံးပြောင်းရတာ။ဟုတ်ပါ့။ဥပမာကအိမ်ရှိထောက်ပြီးတော့ဘာမှမပြနေတာမျိုး။ကျွန်မတို့ဘယ်လိုမျိုးတယောက်ဖြစ်ကြအောင်ပြရမလဲ။ကျွန်တော်ကဆောင်းပြောင်းတော့ရှိနေတာရယ်လို့ပါ။ဒီလိုမျိုးကိုကျွန်တော်ဖြစ်ခဲ့တာ။ကျွန်မအချိန်ကာလတလန်းကြုံတော့ထိကျမရင်းဆိုင်ခဲ့ရဒီဟိုရောက်လာတဲ့အချိန်မှာကျမ၄ချိန်တော့အဖန်ခံရတယ်။အဲဆိုတော့၃ချိန်နောက်မှာပထမပထမချိန်ကြီးကချိန်မှာဒါမျိုးကြီးမကြုံရဘူးနော်ဒီဖိစတ်လုပ်တဲ့ပိစံမျိုးမကြုံရဘူး။တကယ်တဲ့ချိန်မှာကျမအမျိုးသားလည်းပါတယ်ဒါပေမဲ့ကျမတို့အခန်းခွဲလိုက်တယ်ဟိုကျမပန်းရောက်ကခိုင်းထားတယ်သူကရေးကန်နေနေတယ်အဲ့ဒီအတွက်ကိုဟိုဆိုတော့ဟိုတောင်တောင်အခန်းလေးခွဲပြီးတော့ဟိုဆက်တယ်ပေါ့ဖုန်းကလေးတွေဝင်ကြည့်ဒါဘယ်တော့ရိုက်ထားလဲဒီဘဝနဲ့ပုံလားဒီဘာကြီးတွေ့ရိုက်ထားဘယ်သူလဲဘာအဲ့လိုမျိုးတွေပေါ့တမန်ဒါရက်သူတို့ကြည့်ပိုင်ဝင်မရှိဘူးဒါမဲ့လည်းသူတို့ချိုးပေါက်တယ်ပြီးလို့ရှိရင်ဟိုအဆန်တောင်းတယ်အဆန်တောင်းတဲ့အခါကျတော့အော်ကိုလည်းတက်မှာမတက်နိုင်တာမတက်နိုင်တော့အဲဒါအဲ့လောက်တော့ကျွန်မမပေးနိုင်ဘူးဘာလို့ဆိုတော့အဲ့စကေပြန်လုပ်တဲ့ကိုမလေးကိုအချင်းချင်းကကိုပဲနင်စမပေးနိုင်ခီးပေးနဲ့ရှင်းရှင်းလိုက်ပါလားဆိုဖေစကားကျွန်တော်ကနိုင်မှာခီးပေးတော့ဝေးပေးတော့ပေါ့နော်အန်ဂျီပေးတော့ဒါမျိုးကြီးဟိုရှိတယ်ဆိုတော့ခီးပေးဆိုတာကဟိုဒီသုံးလုံးကဟိုကိုယ့်ရဲ့ကာမကိုချူရှင်တဲ့ပုံ
तू ऐलो प्योराई जे सकाया कुम्या ना क्या ये लग रुखा ना आ रे आने तू ऐलो प्योर ची माँ ओके यावी निम्बलाउ टाउ माले आरो ढलाउ बेटा ना है आउ चने सकाये सम क्यों ना टना तंगी निंग या ची ना भी शे ना यार माँ सोल्यूशन कुला दी तुम्हारे प्योर के रे सकलो ไอ้ thai ตุ่ยดาเนี่ยกูมาอี้สงแล้วชื่ออ่ะเนาะだแม้ตรุตุ่ยอ่ะเนี่ยจောက်เนี่ยไส้ไม่ลงจุหูขันซ้าเนี่ยอ่ะแล้วที่มาชื่อที่มาก็วอร์คเกอร์นี่เนี่ย solution เนี่ยตรุละขันซ้ามาเจ๋งมากบ่าวต้องผิดไปแล้วไม่ติดไอ้ไอ้ตัวกูกากวยไปจ้ะบ่าลงไหนเนี่ยอภัยซี้เลยอ่ะ कुंजी भी रो सांग्या भी रो सांग्या भी जाओ क्यों जमाए